အလုံးမင်းလာပါ UK Chemistry ရဲ့ Facebook နဲ့ YouTube Channel ကဒီကြိုဆိုပါတယ်ချန်ပီယံပြိုင်ပွဲတဲ့အလုံးမင်းလာပါဒါအခု Chelsea ရဲ့ Mauricio Pochettino ကအခုインガーနေမှာသူရဲ့ EFL Cup ပွဲအဖြစ် Newcastle နဲ့ကန်ရမယ်ဆိုတော့ Pochettino ကပြီးခဲ့တဲ့ပွဲစဉ်မှာ Sheffield United ကိုအင်္ဂွေမှာ၂ဂိုးပြတ်နေနိုင်တယ်ဒီပွဲမှာတော့သူရဲ့တိုက်စစ်ပိုင်းက Nicholas Jensen တကူအတွင်းနဲ့ခေါပါမကတော့အကောင်းဆုံးကစားပြီးတော့တကူအတွင်းတကူဖန်တီးထားတယ်ဒါပေမဲ့အခု Chelsea အခုပြက်သနာကဒဏ်ရပြက်သနာတွေဇက်တိုက်ပဲ ပြတဲ့ကသူတို့ရဲ့တောင်မှန်ကစားမားတွေဇက်တိုက်တန်းရနေတဲ့အချက်ပဲချက်စီတန်ကအခုလောလောဆယ်မှာဒီအာလို့တီထားပြီးသားအတင်းကောင်းစွာ rechange ကတကောက်ချိုးတန်းရပြန်ရလို့ခွဲစိတ်ကုသဖို့လိုအပ်တော့သူသုံးနာနားပြီးခြေဝဲရလည်းအစိုးရရဲ့နားထားပြီးသားအဲ့ဒီချိန်မှာကန်ဆိုးစွာနဲ့ချက်စီအသင်းကမာခူခူရလာကလည်း injury ထပ်ဖြစ်လို့အဲ့ဒီခူခူရလာက injury ကခွဲစိတ်အောင်ကုသပြီးသွားပြီ ဘာ damage တော့မကြားလိုက်ဘူးเนาะ injury ဖြစ်တာတော့သိတယ်ဒါပေမဲ့အဲ့လောက်ကြီးခက်မြန်မြန်ခွဲစိတ်ကုသမယ်လို့မထင်ဘူး Chelsea ဘက်ကဒီ confirm လုပ်ထားတယ် Reece James ရဲ့ဒဏ်ရာ၃လနားပြီးတော့သူက specially နဲ့ပြအောင်ပါအဲ့ဒီချိန်မှာ Cucurella တော့ခက်မြန်မြန်ခွဲစိတ်ကုသထားတယ်သူရဲ့ခွဲစိတ်ကုသမှုဒဏ်ရာကြောင့် Chelsea ရဲ့ပွဲစဉ်တွေကို February လတ္တီကုကရဲလာကလွဲချွန်ပဲဆိုတော့ Cucurella ကအခုလက်ရှိမှာ Chelsea မှာတကယ်အားကိုးနေရတာဘယ်တောင်းပန်မှာရောညာတောင်းပန်မှာအားကိုးနေတဲ့အချိန်မှာ နောက်ပတ်လုံးအာကွာလေဂစားမှာ injury ဖြစ်သွားတာချက်စီးတို့တော်တော်လေးအားနေတယ်အထူးပြပိုချီတီနိုအတွက်ဆိုတော့အခုခူဂရဲလာကဖေဗူဝါရီထိနားမယ်ရီဂျေးကသုံးလနားမယ်ခြေဝဲကဘာမှမသိသေးဘူးဆိုတော့အခုလောလောဆယ်မှာချက်စီးတို့မာလူကက်စတိုတယောက်တော့ပြန်လာပြီဒါပေမဲ့ချက်စီးသင်းကအခုဂိုးသမားရိုပယ်ဆန်ချက်အတွက်လဲခေါင်းစားเสียဒုတိယအကြဘာလို့ဟိုပြီးခဲ့တဲ့တပတ်ကျော်တော့သူလူစားလဲခဲ့ရတယ်အခုပြန်ပြီးတော့သူမပါမနေ pack to ficker ဟိုတနေ့ကဖမ်းသွားတယ်ဆိုတော့အခုလောလောဆယ်မှာချက်စီးကဂိုးသမား အိုရိုပီဆန်ချေကဒုတိယရာထာတည်းဒါရတဲ့တပတ်အနည်းငယ်နားရမှာဆိုအနည်းဆုံးတော့တပတ်နှစ်ပတ်သုံးပတ်လောက so ်န so ားရမှာဆ so ိုချက်စီးကအခုလောလောဆယ်မှာပက်ထရိုဗစ်တယောက်ပဲရှိတယ်ဆိုတော့ဂူဒမဆိုတော့ခူခိုရလာကဖေဗူဝါရီလီချီနားတယ်ဒီဂူဒမရိုပီဆန်ချေကအနည်းဆုံးနှစ်ပတ်နဲ့သုံးပတ်ကြာနားတဲ့အချိန်မှာအတင်းကောင်းဆောင်ရီချင်းကသုံးလနားတယ်ဆိုတော့ဒဏ်ရပြဿနာတွေအများကြီးဖြစ်တဲ့ချက်စီးတို့တော်တော်လေးဆိတ်ပြက်ဆရာပေါ့လေဒီနေရာမှာချက်စီးကအခုဆပြီးတော့ဂူဒမအသေဆရှားနီးပြီ ကုမ္မာတီကအလိုတိထားပြီးသားအာရွန်ရမ်ဆေကိုသူတို့ချင်တတ်တယ်။အာစနယ်ကတော့ပေါင်30 60တတ်မှတ်ထားတယ်။ချယ်ဆီကတော့သူကိုမြောက်လန်ဒန်ကလပ်ကနေလန်ဒန်ကလပ်ချင်းချင်းခေါ်ချင်တာ။အာစနယ်နဲ့ချယ်ဆီကအငြင်းပွားဆက်စပ်ကြီးကောင်းတယ်။တချို့နဲ့တချို့အပြန်အလှန်ကစားမလို့ရောင်းကြလို့တချို့နဲ့တချို့လေးတိတ်ရောပို့တွဲအဲ့လောက်ကြီးမတွန့်ကြဘူး။ဆိုတော့ရမ်ဆေပေါ်မှာပဲမူတည်တာအာထေတာကတော့သူကိုဆက်ထိန်ထားချင်တယ်လို့ပြောထားတယ်။ဒါတပိုင်းပေါ့လေ။ဒီနားမှာချယ်ဆီကအခုစောင်းရည်ဒီမှာမရူစီယိုပူချီတီနိုက လူလူချင်းနေသူ့ကိုဝယ်ပေးပါဆိုပြီးတောင်းဆိုထားတဲ့ကြောင့်တို့အဲ့အတွက်ဖန်ဝီရှာရတဲ့အခါမှာချာလိုပါရဲ့မတ်ဆန်ရဲ့နွန်နီမတ်ရီကူရဲ့မတ်ရီကူရဲ့မတ်ရီကူရဲ့ဒီကြားမှာ၃ရောက်ဖို့တို့ထုတ်ဖို့လုပ်နေတယ်ဒီကြားထဲမှာအစောပိုင်းတုန်းကချယ်ဆီကစောင်းရည်ဒီဇုကွတ်မှာကစားပတ်အချို့အများစုကိုထုတ်ချင်တဲ့ချယ်ဆီရဲ့ပေါ်လစီအရဘာဖြစ်လဲဆိုလူတွေအရန်များတော့တယောက်ထွက်တယောက်ဝင်တယောက်ထွက်တယောက်ဝင်ပေါ်လစီမျိုးပူချီနီတော့ပြောထားပြီးသားစောင်းရည်ဒီဇုကွတ်မှာသူလူလူချင်းနေခေါ်ပေးပါပြောထားပေမယ့် အပြောင်းအရွှေ့ဈေးကွက်မှာသူပါဝင်ပတ်သက်မှာမဟုတ်ဘူးပိုင်ရှင်ဒီဝေပေးဖို့သူတောင်းဆိုမှာဖြစ်တဲ့သူစိတ်ကြိုက်ပါဝင်မှာမဟုတ်ဘူးလို့ပြောထားတယ်။ဆိုတော့အခုလောလောဆယ်မှာ Chelsea ကတိုက်စစ်ပိုင်းတောက်တော့ကြည်နေတယ်။ကျွန်တော်ခု Christopher Ikuku ကိုစောင့်ရတာလေလေဘေးအောင်ရှိလာပြီ။ဒီဒီဘက်လာတော့မယ်ဒီဒီဘက်လာတော့မယ်ဒီဒီဘက်လာတော့မယ်။အပတ်တိုင်းလာနေတာအခုတည်းကမလာဘူး။ဆိုတော့ကျွန်တော်ထင်တော့ဟိုတနေ့ကအရင်ကအရန်မှာပါတော့တီဂျာပေါ့ Newcastle နဲ့ပွဲပေါ့လေ။ Newcastle နဲ့ FA Cup Quarter Final ပေါ့။အဲ့ပွဲရဲ့ Chelsea အတွက်တကယ်ကို crucial ဘာကြောင့်လဲဆိုတော့ ディアディมาตคุดีดอสสุฟลาออคาวโซ่เหมลิ้งกวยเบ้บ่าวซอตรืออดีกาศินมากาニューกาเซเยลิเวอร์พูลเยพี่รอดาเบ้จันรอดาซอเชลซีเนปูเชティโนตั่วโพลิดีเนี่ยมาอคูเชลซีกาอคูล้อล้อเซมาต่ายชิปไบตั่วดีออซิมันเยอจีเนียวจีเนียวโพลิออซิมันฮอตเนี่ยแหละเป้ตบอตุบีรอซาโจติชุบโดเม้ดาแม2026ทีเป้ชุมะตั่ว2025ทีชิตตนิเป้แทตโต အဲ S <S ့တ네ဘောတူညီမှုမှာယူရိုတန်း330ခါနေ150ချာရှိမဲ့ယိုဂျီစာချုပ်ထဲ့ထားတော့ချက်စီးကအက္ကစားမောက်ကိုစိတ်ဝင်စားတယ်ယိုဂျီစာချုပ်ကိုဖျက်သိမ်းလောက်တဲ့အထီးဝယ်ယူဖို့လည်းစဉ်းစားကောင်းစဉ်းစားထားတယ်လို့ဆိုထားတယ်အဲ့တော့အခုလောလောဆယ်မှာယာတီတို့တို့ဝယ်ထားတဲ့ဒီရိုမီယိုလာဗီယိုလည်းမကစားတည်ဘူးခူခရဲလာလည်းမကစားတည်တော့ဒီကစားမားတွေကိုကျွန်တော်တို့အခုဒီဒီဘက်ဒီပွဲစဉ်ဖြစ်တဲ့ဒီဘယ်လိုပြောမလဲညူကာစင်နေဂျာရဲ့ပွဲမှာပြန်တွေ့နိုင်ပြီးတော့ခူခရဲလာ เฟบวุยลาติ2ลานําเมชิดีတစ်ဖက်ကรีเจန်3လာ ਨੇ ဒီတစ်ဖက်ကရော့ပတ်ဆန်เชကတော့အနေဆုံး2ပတ်နဲ့3ဗတ်ထီနာမှာဖြစ်တယ်ကျွန်တော်ချယ်ဆီတွက်ဒန်ရံပြဿနာတွေကခေါင်းစားဆရာဖြစ်လာတာပါအားလုံးအကျဉ်းတူတမလေး